ပင်လယ်ထဲမှာလိုင်းလေးတွေကတဝုံးနဲ့ပင်လယ်ကြီးကမ်းစပ်မှာရက်နေရင်နဲ့ကျွန်တော်ခြေတော့ကူလိုင်းလေးတွေကလာထိသတိရတယ်အတိတ်ကိုပြန်ပြီးသတိရတယ်တခါကဘရောက်ပွင့်တဲ့မဂ္ဂဇင်းမှာပါခဲ့တဲ့ကြပြလေးကိုသတိရတယ်သတိရခြင်းနဲ့အတူကြပြလေးတစ်ပုဒ်ပြန်ရွတ်ချင်စိတ်ပေါက်လာလို့ပင်လေကမ်းစပ်ကလေကြပြရွတ်လိုက်ပါတယ်ကြပြရဲ့ခေါင်းစဉ်ကတန်လန်းယထာတင်မကကဘာကြီးတစ်ခုလုံးကငါ့အပေါ်နင်းသွားကြတယ်ပျော်ရွှင်ပါစေတော်စင်အောင်ပါအားလုံးကိုကျေးဇူးတင်ပါတယ်